Hello ดำมอมิงลาบาตุนี่เป็นฮีเดนาตุดนามอก็จะเซดิจิตอก็ใส่คัด again ว่าไม่เวหังยังตัวเป็นฮีแลม Facebook ปันองค์บ้านคะเลจีนะตัว again เกี่ยงนี่มออินาฮิดดนาเตซอลทุกแกนดาในสองจังซอลทุกแกนดานจีสร้างอีดนาอิละขักดานเดียสัตกำมาเตมาตัวปอลคัดสินคอมนี่เลยกันซอลทุกแกนนี่เราแกจะไทยสับลงมาแต่ยังฮะไล่ปนากระซนปอลคัดที่มีคัดตุงงายังงงี้ติงจิจังกวยดานกำมาก็สังไทยจีสินคอมนี่เลยมั้ง Okay ဒီနေ့ကတော့အစားကတော့ဒီမှာမေးတယ်ပေါ့နော်ဆဲနီးကိုမေးထားတာရှိတယ်ဒါပေမဲ့လို့ Facebook က ban သွားမှာဆိုလို့ဒီမှာဟာကိုမပြောတော့ဘူးပေါ့နော်မပြောတော့ဘဲနဲ့ဒီမှာရေးစားစကားပြောနေကျမကတော့ရေးစားစကားလေးတမျိုးမပြောဘူးတဲ့အတွက်မသိဘူးပေါ့နော်ဆိုတော့မသိတော့ဘယ်လိုပုံစံနဲ့လုပ်ဖို့စဉ်းစားလဲဆိုတော့အချစ်ရေးဆိုနေပေါ့တယောက်ယောက်ကိုချစ်တယ်ဆိုရင်ဘယ်လိုဖော်ပြလို့ရလဲဘယ်လိုစကားလုံးတွေသုံးလို့ရတယ်ဘယ်လိုစာကြောင်းမျိုးနဲ့ဖော်ပြရမလဲဆိုတဲ့ဟာလေးကိုနည်းနည်းပါးပါးလေးလေ့လာသွားကြမယ်တခါတည်းအင်္ဂလိပ်ဇုတ်ပေါင်းမြန်မာလိုတခါတည်းပေါ့နော်ဒီသုံးမျိုးကိုရောပြီးတော့မှ sentence တိုင်းမှာစာကြောင်းတိုင်းမှာပြောသွားမှာဖြစ်ပါတယ် I have a crush on you I have a crush on you ငါနဲ့ကိုကြိတ်ကြွေနေတာငါနဲ့ကိုကြိတ်ကြွေနေတာ跟人我愛去用啥字那麼愛去用啥ตัวเป็น I have a crush on you ตัวก็สังเกต You are all I want You are all I want ငါလိုချင်တာနေတယောက်တည်းပဲငါနဲ့လိုချင်တာနေတယောက်တည်းပဲ跟人不共的 You are all I want 跟人不共的 You are my life You are my life 你ဟာငါရဲ့အသက်你ဟာငါရဲ့အသက်ပါပေါ့နော်တခြင်းနံတရသွားတယ်你ဟာငါရဲ့အသက်နံเป็นကီနုန်ตักနာဟိတဲ့အချင်းနာမနံလိုဝင်နုံတဆိုကဲငချိဒန်ပြင်နံเป็นကီနုန်ตักနာကီနုန်ตักနာเป็นနဟางပဲခိအချင်းနာဆိုမိုင်လိုတယ်မဟိဒန်ဒီဘလခပ်စပြင် You are my life You are my world You are my world နေဟာငါရဲ့ကဘာပေါ့နော်နေဟာငါရဲ့ကဘာပါ You are my world နံเป็นကလေးတုံးဟိတဲ့အချင်းနုံနာနံတော့ဟိပေဦးလင်ဘန်မဖောက်နွန်ကငချိနုံနာဆိုလို့တယ်မနံเป็นကလေးတုံးဟိတဲ့ You are my hope You are my hope နေဟာငါရဲ့မျှော်လင့်ချက်နေဟာငါရဲ့မျှော်လင့်ချက်ပေါ့နော်နံကေးလမစ်နာဟိတဲ့နံကေးလမစ်နာ You are my hope You are my future You are my future နေဟာငါရဲ့အနာဂတ်ပါနေဟာငါရဲ့အနာဂတ်ပါနံเป็นကေးမိုင်လမ်ဟိတဲ့ You are my future I cannot live without you I cannot live without you ငါနေမရှိရင်ငါအသက်မရှိနိုင်ဘူးနေမရှိရင်ငါအသက်မရှိနိုင်ဘူးပေါ့နော်နန်းလို့ရင်ကေနုံတဇိုကင်းနန်းလို့ရင်ကေနုံတဇိုကင်း I cannot live without you I am in love with you I am in love with you ငါနေကိုချစ်မိသွားပြီငါနေကိုချစ်မိနေပြီပေါ့နော်ချစ်မိနေပြီ I'm in love with you ကဲနန်းငါရင်ကဲနန်းငါရင်ငါခါရင်จิรันเตปอငါမရင်จิรันเตปอเป็น I'm in love with you I love you ကဲစုကကြောက်လို့နော် I am in love with you တော့ကဲစံထဲ I love you at first sight I love you at first sight ငါနေကိုမြင်မြင်ချင်းချစ်မိသွားတာငါနေကိုမြင်မြင်ချင်းချစ်မိသွားတာကဲနန်း公母里嘛公母知啦嘅班我嗌把一隻啦，母里嘛可以塞拜嗌把隻咁睇就多啲邊first sight 嘛母里母知啦 ，OK。I see you as the mother of my future children. I see you as the mother of my future children. ငါကနေကိုငါအနာဂတ်ကလေးတွေရဲ့အမေလို့မြင်နေပေါ့ဒါကတော့တွေ့ဝဲတဲ့နေတန်းနဲ့ငါနေကိုချစ်တယ်ငါနေကိုယူချင်တယ်ဆိုတဲ့ဟာပေါ့နော်ဆိုတော့အဲ့နေရာမှာကျတော့ mother မှာ father ပြောင်းပြီးတော့မှလေမိန်းကလေးတွေကလည်းယောက်ျားလေးတွေကိုကိုချစ်သူဖြစ်ဖြစ်ပြောလို့ရပါတယ်ပေါ့နော် Okay I see you as the mother of my future children မိုင်လာမှာကနေဒီကတာတဲ့အပြင်းနိုင်လို့ကတာတဲ့နိုဒီနန်းမဝင်ငေါအချင်းနာဟိချန်ဟိလေကစီရင်တဲ့ငါချင်နာယငါ I want you to be my wife ခေါကကျေစုကကြောက်လို့ဝိနာအယံဟိဒါနာအဟိစရဝါမောဇော်ထွိုက်ချန် again ဒီလေတော်ရနာကိစံတဲ့နုမေတန်ဆောင်လောပါတဲ့ခွိလောငိုက်တဲ့ကိခေါငါတော်ရနာဆောင်နွားမီရလေတော် mother မနာ father လိုက်ကြောက်လေကိနာမရေးစားစကားလေးအကုန်ပြောပြီးသွားပြီပြောပြီးတဲ့အခါမှာကိုယ်တော့ပြန်မချစ်ဘူးပေါ့ကွာတစ်ဖက်သက်ချစ်နေရတာမျိုးဆိုရင်တစ်ဖက်သက်ချစ်ကို one sided love လို့ခေါ်ပါတယ်en zol thu teng gen kin aya man ne yung ngai lo che ni ma toran changa en ei lam pana la ngai lai ve ngai ge ka chi ni toran en ilang ngai pe one sided love ke chi mute love ko chit ta ko mute love လို့ခေါ်တယ်mute love จะจะngai sim အမလည်းကင်ဆယ်လို့နေsim ngai sim ngai မှာတော့ပဲ mute love ကချင်ကျေးဇူးတင်ပါတယ်ကိုချီရတဲ့သူနဲ့ဆုံနိုင်ကြပါစေလုံတမိတ်လေနငိုက်တေတော့နခေုတ်ထိပ်ဖို့လေမော